သူစက်ကွင်းနဲ့နေမလွတ်တော့ဆိုငါတို့ကသိပြီလား။ဟိုနင်တို့စကားကိုအလေးမထားလို့မဟုတ်ပါဘူးဟာ။ငါကိုယ်တိုင်ကသူ့ရဲ့အချက်ကိုမလွတ်ဆန်းနိုင်နေရ။တခြားကောင်မလေးတွေကို play and play မယ်လေ။ငါတော့မ play တော့ပါဘူး။ကျွန်တော်ကရီးစားမြတယ်ရှုပ်တယ်ဟိုနည်းနည်းပူရပါဗျာတကယ်ပြောနေတာကျွန်တော်စိတ်ကိုမသိတဲ့သူတွေကတော့ကျွန်တော်ကိုရှုပ်တယ်လို့ထင်ကြတာပေါ့အမှန်တကယ်တော့ကျွန်တော်ကကျွန်တော်နဲ့ကိုက်မဲ့လက်တွဲဖို့လိုက်ရှာနေတာကျွန်တော်ကချစ်တတ်တယ်ပြီးတော့အတ္တလည်းကြည်တယ်ကိုမပိုင်ရအောင်ဆိုလို့ရှိရင်ဘသူ့မှလည်းမဆိုင်ကြချစ်ရရင်တော့အချင်းသားကြမှာကျွန်တော်ကပိုင်ကျင်လာတာကျွန်တော်ကျင်နာကိုချစ်တယ်ဟာရှမ်းပိုင်ရလားนี่ตู่วูยาช่างเนาะตูอ่ะดิตะแกโหมาปลีวายเฮ้ไอ้กอลงอ่ะไม่เหลืออูเนาะนี่นี่ยูไปแจ่นี่แกแมะตูอ่ะเอาวินคันมาเลยอ่ะตูยีซ่าเนี่ยอายายทาได้แต่จ้าชุบเลยชุบขึ้นเลยสุดแล้วจ้าบ่าเลยต้วยแกตะเนี่ยยีซ่าดิโหไม่ฉิบป่าวเมเนี่ยจ้าเรามาฉิบตาบ่าปลาปลาไอ้หลุบอกได้มะล่ะเฮ้ตูนี่โหชิงกระดาษสไตล์อ่ะทู้จ้าเนาะตูเมียเนี่ยไม่รู้ဟဲ့နင်တို့ရှေ့ရှေ့ဝေးနေပြောမိနေတော့အကျင်လာဒီဇယ်လန်းကိုမဆခင်နေအောင်ဆုံးလိုက်ပါတော့ဟာနော်မင်းတို့ကလည်းဟာအရန်ပြောကြတာပဲငါတို့အဲ့လိုမလုပ်ချင်ဘူးတငယ်ချင်းလိုပဲပတ်သက်နေတာနင်အသေးခွက်ခံနိုင်လို့လားတငယ်ချင်းလိုပတ်သက်ပါမယ်ဆိုမှတိုက်ခတ်ဖို့လိုလားဟုတ်တယ်ဟာချိုးစီမပြောနဲ့တော့စေးမမိတော့ဘူးလွတ်သာပေးလိုက်တော့ကျေးဇူးပဲနော်ကိုယ်ကျွန်တော်ကဘာကိုလဲဆိုသိချင်တာဟုတ်တယ်သူရဲ့နာရှင်လေးစီအချင်းသားတငယ်ချင်းတွေကကျွန်တော်သဘောမချမ်းဘူးကျွန်တော်သိပါတယ်ဒါမဲ့အချင်းသားနဲ့ပတ်သက်ပြီးကျွန်တော်ကပြန်လာတော့သူတို့ကကိုရံပိုင်အကြောင်းမသိလို့နေမှာပါအချင်းသားကျွန်တော်ကျင်နာစီအဖြေပြန်လို့ကျတယ်ဟုတ်ငါ့ရင်းစော်လို့လာပြန်ပါလေကျင်နာအချစ်နဲ့အချိန်ဆိုတာတိုင်းရဲ့အချိုးကြတာမှမဟုတ်တာချစ်တယ်ဆိုတာချစ်နေပြီးပြီပဲမဟုတ်လားThank you.
ฮารุชุดตัวเองพี่ตัวเองมารู้ว่าเราบางวันเดียวจะไม่ใช่ไม่สิ้นปีปีแล้วไหมนี่แค่ไหนเชี่ยวจูจ้าตาทุกสักคนเนี่ยเนี่ยไม่รู้ดูสังอะไรติดตาโอ้ไม่รู้สักคราวเลยไม่ทารุไม่เข้าป่าวฮะมาโกรายกว่าตัวเองชิบกูไม่รู้สานายเนี่ยประชาชนมาเลี้ยวเปลี่ยนเปลี่ยนไหมดิมาเราเปลี่ยนเราเปล่าไม่มาอย่าอามาสักแค่ยังไงเนาะกูบอกมาไม่เล่าเปล่าบูรุดูยันเนี่ยสักแค่ยังไงนี่ไหม